ကြာသာပရိသသမီးတွေနဲ့တပတ်တာအတွင်းကန်စားရကန်ညမာဦးထုံးစံတိုင်းကျွန်တော်တဲတော်နမိတ်တဲတော်ပညာနဲ့ခေါ်ကြပြီးမှာဖြစ်ပါတယ်အဲ့တော့25ရက်စက်တင်ဘာလ2022တွင်ငွေနေနေရနေစားပြီးတော့1ရက်အောက်တိုဘာလ2022တွင်ငွေနေစနေနေ့ကိုကျွန်တော်တို့ခေါ်ကြပြီးသွားမှာဖြစ်ပါတယ်ကဲကြာသာပရိသသမီးများကန်စားရအကျိုးအကြောင်းအဆူကောင်းဘလူလီများကြုံတွေ့မလဲတဲတော်လေးကောင်းလိုက်တာဗျာအော်နံပါတ်20ဆိုတော့ရှင်သန်ထားမြောက်ကတ်လေးပေါ့အဲ့တော့ဒီကတ်ပြားကတော့ဟိုအရန်ပေါ့နော်စမ်းကြဲတဲ့တဲတော့နမိတ်ကတ်ပြားထဲမှာပါပါတယ်သူကအရင်တော့ကပြတ်သွားတယ်ပေါ့အရင်တော့ကမဖြစ်ဘူးပြတ်သွားတယ်မအောင်မြင်ဘူးမပြေလည်ဘူးဆိုတဲ့ဟာတွေပြန်လည်ပြီးတော့အောင်မြင်တဲ့ကတ်ပြားဖြစ်ပါတယ်အဲ့တော့အရင်တော့ကမရရှိဘူးမပိုင်ဆိုင်ဘူးအရင်တော့ကကားလိုချင်လို့အိမ်လိုချင်လို့မြေလိုချင်လို့ကြိုးစားတယ်ဟုတ်လားချစ်သူလူချင်းလို့ကြိုးစားတယ်အခြေရေးအိမ်တော်ကြီးတွေမှာဟုတ်လားဘယ်လိုယာရူးလူချင်းလို့ဘယ်လိုဖြစ်ချင်းလို့ဘယ်လိုကြိုးစားခဲ့တဲ့ခါတွေမဖြစ်ခဲ့ဘူးပေါ့အဲအဲ့ဒါတွေကဒီကာလမှာဒီပြန်ပြီးတော့ဖြစ်မဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဘာလို့ပဲလှုပ်လို့အရင်တော့ကမဖြစ်ဘူးအစ်စ်မပြေခဲ့ဘူးဆိုတဲ့ခါတွေကိုဒီတပတ်တာမှာကြိုးစားခြင်းဖြင့်ပြန်လည်ပြီးတော့အောင်မြင်လာမယ်ကောင်းမွန်လာမယ်ဖြစ်လာမယ်ရရှိပိုင်ဆိုင်လာမယ်ဆိုတဲ့တဲတော်နမိတ်ကပြဖြစ်ပါတယ်အဲ့တော့ဒီကပ်ပြားဘာလို့ပဲလှုပ်လို့ဖြစ်ပြီးအောင်မြင်ပြီးရရှိပြီးပိုင်ဆိုင်ပြီးလို့နားလည်ယုံကြည်ပြီးပါနိုင်ငံညာထွက်ဖို့ကိစ္စတွေတင်မောတက်မဲ့ကိစ္စတွေယာရုတုမဲ့ကိစ္စတွေအဲ့ဒါတွေတော့အထူးကောင်းမွန်တယ်အရင်တော့ကစမ်းမိုင်းညံ့နေတာတွေအခုစမ်းမိုင်းပြန်လဲပြီးတော့ကောင်းမွန်လာမယ်ပြန်ဖြစ်လာမယ်အဲ့တော့နိုင်ငံညာခရီးကိုထွက်မယ်မပြေဘူးအစ်စ်မပြေဘူးမဖြစ်ဘူးဆိုတာတွေပြန်ပြီးတော့ဖြစ်လာမယ်အဲ့တော့ဒီတပတ်တာမှာရဝေးခရီးကိစ္စတွေဆိုရင်လည်းပြန်လဲကောင်းမွန်မယ်အဆင်ပြေမယ်ဆိုတဲ့တဲတော်နမိတ်ကပြဖြစ်ပါတယ်အဲ့တော့ဘာလို့ပဲလှုပ်လို့ရဲတာကြိုးစားပါအားထုတ်ပါမပြေလဲတဲ့အိမ်တော်ရင်းအခြေကိစ္စတွေလည်းပြန်လဲပြီးတော့ပြေလဲလာမယ်ကောင်းမွန်လာမယ်လို့လက်ခံယုံကြည်ပါလို့ဆန္ဒပြုတိုက်တွန်းပါတယ်အဲထို့အတူပဲဒီတပတ်တာဒီအောင်မြင်တဲ့ပြုံးပန်းစင်နိုင်တဲ့ကပြနမိတ်ဖြစ်တဲ့အတွက်ကြောင့်ဘာလို့ပဲလှုပ်လို့ကြိုးစားပါအဲ့တော့အချေလူမျိုးရေးစီးပွားရေးကျမရေးစတဲ့အရေးတော်တော်များများရှေ့မှကျွန်တော်ပြောခဲ့သလိုကောင်းတဲ့နမိတ်ကပြဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ဉာဏ်ကိုယ့်ရဲ့ဇွဲကိုယ့်ရဲ့လုံလဝရိယနဲ့ကြိုးစားအားထုတ်သွားမယ်ဆိုရင်ဘာမဆိုဖြစ်နိုင်အောင်မြင်နိုင်တဲ့တဲတော့နမိတ်ကပြဖြစ်ပါတယ်အဲ့တော့အောင်မြင်မယ်လို့လည်းကျွန်တော်တော့ယုံကြည်ပါတယ်အဲ့တော့ဒီကကြီးစုနေတဲ့900သားသမီးများလည်းအောင်မြင်မယ်ဖြစ်မယ်ဖြစ်ပြီလို့နားလည်ယုံကြည်ပါလို့ဆန္ဒပြုရင်ဒီနေရာမှာအဆုံးသတ်ပြရစီအဲ့တော့ပုံမူကံကောင်းအောင်လေအောင်ဆိုရင်မုံလုံးကြီးပေါ်တက်စီလူပါအိမ်ဖះသုံးဖို့တကူကြီးဖះမှာမုံလုံးကြီးပေါ်တက်စီလူပါဒါဆိုရင်ပုံမူကံကောင်းပါလိမ့်မယ်အကျိုးပေးတဲ့ကဏ္ဍလက်ရှင်တဲ့ကဏ္ဍပတ်ဆိုင်ရမယ်ကဏ္ဍငွေရမယ်ကဏ္ဍတော့နှစ်ကဏ္ဍသုံးညာကဏ္ဍဒီအကျိုးပေးတဲ့ကဏ္ဍဖြစ်ပါတယ်ဟလာအကျိုးပေးတဲ့အကြောင်းတော့မိုးပြရောင်ဟလာအပြရောင်အဖြူရောင်ဒီအကြောင်းတွေကအကျိုးပေးတဲ့အကြောင်းတွေဖြစ်တယ်လို့ကျွန်တော်တို့ဆန္ဒပြုတိုက်တွန်းဒီနေရာမှာအဆုံးသတ်ခွင့်ပြုပါ